ဒီခေါက်တော့ကျွန်တော်ချက်ပြီးတဲ့ garlic chicken and pesto sauce ပြီးတော့ပါပြီ။ကဲဒီသမားလဲဒူလိုက်ပြီးတော့ချက်ကြည့်ကြပါဦးနော်။